方心所以打他的将来做的为主拍拍这么的阿婆掉了心高马呗可是你也多来的比妈对你姐姐不在那里别人没带你家里阿婆用你进来因为他在对阿高你的高时间都打算你那天的高你也得到到土生米的到我们那边边有家里没来可是俺也没票务可是我他俺又要过些一年的礼物嘛多一点选你了这个礼物嘛可是俺来比不多嘛没事因为俺来阿龙来背他的可是可是他呢那而且别人没得可爱乱跑咱们来的高老师也高嘛可是俺多多的票呢咱们来面龙的有偏见都要娘的傲慢的了都要爱你了来带人来购买呗格里塞的嘛，都不加多的。那边跟上表演，格里伢都带格里的嘛，叫我留来下几米。比如说格里奥个，咱是龙岩老哥嘛，天气再大不样，你天天也会帮的嘛。这口里呢没钱的，平常怎么嘛？白妈妈下不对。叫我留明白嘛嘞？啊，但不用留，丢丢丢帮那个啥人啊了，丢咱的车皮黑。格里亚拿水呢，把他们门家伢来卡，伢们那才走来的。比嘛都被那娃些 ，plastic 包龙里有拍克内勒那水又来的。包龙里啊，你那边管理的破他的，阿婆咋包龙阿行里吧？格里亚包龙勒天嘛勒耶，张里路不是个猪猪手呢耶。比如旁边伢们，天下大里道有水流来比，包龙里有土块皮来的。既然你妈来找我里面洗碗了，格里亚随便那边的摊下来呗，包龙城里那口，那边把围的羊乱边来的，那个这上面写的路的，格里亚找我里有口多了，后边有啊路基瑞尼妈呗，这都用在讲的路基瑞，哦，没好地方，没好地方，格里亚那个格里亚找我里那个洗碗没洗啦，格里亚洗啦。现在楼上的哪有格里外欧萨？好大呗！皮皮亚让表布地的，嘿，没哪有个赤道队里面爬完了瓜。哎喏，哪有格里外嘛？赤道里面爬乌，赤道，哎，这个龙格里的龙龙是肯定动多些的。格里面龙里的恰恰来瓦的，比我们爷爷呢，都要被弄起来米的。我吃到对哦，不就够多的嘞？这现在冬天，那看你啊，爱的自家的空调，今年阿有你啊。好的嘞，格里嘛吃到对没少。我弟弟冬天呢，帮我拎的草嘛，阿那弟弟里头呢，包了。起码就呀，格里也拿了没孬耶，都为变伢人呢，安没呀？格里也是呀，为有苗把端的嘞，好为这样米粮的嘞，哎呦格里的口气。哎呀，龙眼的那老个，撇钱撇没；东林的老个嘞，撇钱撇没包。格里盖他嘞，一年节的嘞啊，差不多百多大嘞。格里啊，刚好老的时候用来煎饼，好用的干辣的是啊，到龙眼嘞，明年米做的哦，来那盘的洋洋干西来米耶。哎呀嘛，最后一日哦，我没有杀到这看来呀嘞，打的苦了，都知道我那吃完嘞，没得你嘞，米到米里面也脏嘛。突然留给屋里么好啦？格里亚米到底有走的？娘家里就米修看下来，右边来回的八个，这批边米单里加下耶。哎，一单里有加下耶，格里带有我奶奶。这个东西里面阿姨里有，里边的狗啊，虽有少年多的留看啥呀？但买格里么好哇哦！娘有里有点看下来，这样格里是嘛？你对你该为哩？格里电话已经空单里有，可能加不白啦。我加不的。这看老白皮皮对人白嘛，哪个场面看啥鸡巴？这个里边啊，没留人空在家里，这个里边人空呢，平常看人留在外呀。这第二单里留出那边，这二了，碰单里留别到你家里。平常呢，我们都在出租站啊，单来里的苦啊，这个里边呢，乱偏了的。哎呀，格林也掉了人空单不？哎，单啊，这看没人留你的。这个
ခြေတော်ငါခြေတော်တွေပြန်ပေးလို့မြည်ရယ်စကားပြောဖို့တရားတော့အလွန်မင်းစားတော့မွတ်သိလာတဲ့ချိန်တွေမှာတော့ကြောင်လေးကြောင်လေးလို့လေရှင်ခုန်တက်သေးရယ်ခုချိန်မှာကလေးရဲ့ရင်ဘက်ကိုကဲပြီးနားထောင်ကြည့်လိုက်ရင်ဘာသာနေချရမထင်တယ်လေအကွဲနေတဲ့ခေါင်းလောင်းလေးတစ်လုံးကိုတိခတ်ကြည့်တဲ့အခါတာယာနာပြောပဲကင်းမိနေတယ်လို့မျိုးပေါ့ဟုတ်ပါနဲ့ညာဖေပြန်မလာဘူးခိုင်းညာလို့ဆိုတကောင်ကြောင်ရင်ဖေပြန်လာနေကြကလေးတင်းတို့ရင်လောက်ဆိုအဖေပြန်လာနေကြဘယ်တော့အေးဆက်တဲ့ဆောင်းကြတွေမှာပဲဖြစ်ဖြစ်အဖေကပူနွေးနေတတ်တယ်အဖေနှစ်ဖူးချမ်းမှာချွေးဆက်တွေတီးခိုနေတတ်တယ်အဖေကခါးကမှထိုးလာတဲ့တမြောင်ထင်ရကြတဲ့စိုက်ထည့်ပြီးကလေးပင်မှာခြေပြက်လက်ပြက်အိတ်ချတတ်တယ်အဲ့ဒီကအဖေကအရင်နဲ့ချင်းစူးစူးကကလေးမျက်လုံးတွေကိုလှုံနှိုးလိုက်မယ်ကလေးနိုးလာရင်အဖေကရော့မင်းမိုးဆိုပြီးစားစရာအထွတ်ထွတ်ပေးလိုက်မယ်စားတော့ပြီးတဲ့အခါကလေးကအဖြစ်ရင်ပင်ကျဲကြီးတွေကိုတိုးဝင်ပြီးတနေ့ကုန်အထီးချန်ခဲ့တဲ့မြစကားတွေအတိုးချပြောလိုက်မယ်မမုန်းပါဘူးအရန်နံကိုကလေးမမုန်းတော့ပါဘူးတော်ရန်နံနဲ့ချွေနံပေါင်းပြီးထွက်လာတဲ့အောက်သူသူအနက်ဒီကဘာမှာကလေးနှစ်သက်ဆုံးနဲ့ဖြစ်နေပါပြီအဖေအိပ်ပျော်နေတော့အဖေကြောပင်ကျဲကိုအထက်ထက်အခါကနမ်းရတဲ့အရသာဘယ်ရနည်းမှမလဲနိုင်တဲ့အရသာပါအဖေကကလေးရဲ့အချစ်ရဆုံးကလေးရဲ့တယောက်တည်းသောအဖော်ပဲလေတိုင်းမနေညအဖေပြန်မလာဘူးခွေးအောင်တန်တွေလည်းမကြရအဖေကိုယ်နဲ့လည်းမရဆိုတော့ကလေးလည်းတေးမနှုတ်ခဲ့ဘူးပေါ့အဖေကကလေးကိုရက်ဆက်ပြီးထင်ပါရဲ့ကလေးကိုပြစ်ထားခဲ့ပြီးထင်ပါရဲ့ကလေးမသိအောင်ပြန်လာပြီးမှတိတ်တိတ်လေးပြန်ထွက်သွားလာတော့ဖေးမနမိုးလေးတိုင်းအိမ်ထဲမှာငင်းငင်းထိုင်းနေတော့လို့ဆိုပြီးနှုတ်ဆက်သွားလိုက်တဲ့အဖေဒီနေ့တနေ့လုံးကလေးမျောနေမိတယ်ကလေးတွေမဟုတ်လေမနေညကလေးကပါနေမှမဖြစ်တင်းရသေးတဲ့ကလေးပိုက်တဲ့ကဥသိမ်ဥမတွေရပါအဖေကိုမျောနေကြတာပေါ့ကောင်းငင်ကိုဝုန်းနဲ့ခုန်တက်သွားတဲ့မီးလုံးတစ်လုံးဟာကောင်းငင်ထိပ်ဖြားပြန်ကျလာတော့မယ်ဟုတ်တယ်မွန်းတဲတော့မယ်အဖေဘာလို့မလာသေးတာလဲကလေးဘာလို့ရမလဲအဖေငွေရမှာလားကလေးငွေရတော့မှာလားဟင်းအင်းငွေချင်းငွေဖေးဖေးချင်းဝင်နေမှာပဲကလေးငွေချင်တာအဖေကိုစောင်းမယ်ကလေးစားဝစားလေးဝေတွေဝင်မလာခြင်းဝင်မလာပါနဲ့တော့အဖေတဲတော့ကနွားရုပ်ကလေးကိုလည်းခြေထောက်တွေထပ်မပေးခြင်းနေပါနဲ့တော့ဒါပေမဲ့ကလေးစီကိုတော့ပြန်လာခဲ့ပါအဖေကလေးလေးငိုခြင်းလာပြီကလေးကပင်ညိုဆွဲပြီးတကားပေါ့စီကိုတွားနေတယ်စိတ်ကိုလည်းဒုံလုံးချပြီးပုံပါပဲအဖေကိုကလေးလိုက်ရှာရမယ်လေပြန်ပါလို့ဟောဒီတကားကိုရအောင်ဖွင့်ရမှာပေါ့တကားကိုကန့်လန့်ထိုးလာတဲ့ဝင်လုံးကလေးမော့ကြည့်လိုက်တယ်အမြင်အမြင်ကြီးပါလားကလေးပဲမိပါမလဲကလေးကသူ့ကျောင်းအတူကလေးတွေပေါ်မှာသူ့ကိုယ်သူမတ်တက်ရဖို့စူးစမ်းကြည့်နေတယ်ပေါင်တွေတစ်ခုရဲ့ထိတ်ကညခနေဝေဒနာကြောင့်ကလေးရဲ့ကိုယ်ကတွန့်တွန့်သွားတယ်မရပါဘူးမမိပါဘူးဒီတကားကဖွင့်ဝေရကလေးမှာခွန်အားရှိပါဘူးကလေးတကောလုံးနဲ့ချွေးတွေရှက်နေလို့ကလေးမျက်နှာလေးကတဖြည်းဖြည်းမဲ့လာပြီကလေးမျက်လုံးရင်ထဲမှာမျက်ရည်ဥတွေတီးလာပြီဟင်းအင်းကလေးမငိုဘူးဖေးကလေးမငိုဘူးဟောဘာသာမလေးနားထောင်စမ်းခြေတံဟုတ်တယ်ခြေတံတွေကိုကလေးကြားလိုက်ရပြီခြေတံတွေကဟိုးဝေးကြီးကနေဖြည်းဖြည်းနဲ့နီးလာနေတယ်ကလေးရဲ့မျက်လုံးတွေကမျက်ရည်ကြားတောက်ပါလာအဖေလာပြီအဖေလာပြီအဖေလာပြီဟေးကလေးရဲ့ဝမ်းသာအားရကြေးကြော်ဖြစ်လိုက်တယ်ဒါပေမဲ့ခြေတံနဲ့အတူစကားပြောတဲ့တွေကိုပါကြားလိုက်ရတဲ့အခါထင်ကြားတွေကနေပြီးလေခွင်းတွေပဲစီကိုကလေးကအလန်တကြားချောင်းကြည့်လိုက်တယ်အိုးအဖေလည်းမဟုတ်ပါလားလူတွေမိမလေးကလေးမမြင်ဘူးနဲ့မိမလေးအချို့ကဘကွက်ချမ်းသာကြီးတွေကွက်လို့ချီလုံးကြီးချမ်းကြီးတွေကိုတချို့ကခေါင်းပေါင်းလို့သူတို့ဘာလာလုပ်ကြတာလဲကလေးတို့တဲကလေးစီကိုဘာလုပ်ရအောင်လာကြတာလဲအဖေဟောဒီမှာလူတွေလို့ကလေးဘသူ့ကိုပြောရပါမလဲကလေးပုံနေရမလားဖေးဟင်ကလေးပုံနေမရတော့ပါဘူးမိမကြီးတွေကကလေးနဲ့တိတ်နီးလာနေပြီကလေးကိုတဲကလေးရဲ့အမိုးစွန်တီရောက်လာခဲ့ပြီလေဟောဟောဟိုကောင်လေးပဲထင်နေဟေးသူတို့ထက်ကမိမိုက်တယောက်ကလေးကိုမြင်မြင်အတန်ကြဲကြဲနဲ့ပြောလိုက်အေးဟဲတနာစရာလေးတော်ကြည်စမ်းပေါင်တို့လေးဟဲသူ့ကိုကြည့်ပြီးတယောက်တစ်ခွန်ဝိုင်းပြောနေကြတဲ့မိမတွေကိုကလေးဘလို့နားလဲရမလဲဝေခွဲလို့မရတဲ့အကြည့်တွေနဲ့သူတို့ကိုကလေးစိုက်ကြည့်မိကလေးရဲ့အုံနောက်ကလည်းအမနဲ့ခက်ခဲတဲ့ပုံစံတွေကိုတွက်ချက်နေတဲ့အတိုင်းပဲကဲမကြည့်မို့ကလေးကိုညီမဲတော့ချီခဲ့ဤအကြီးဆုံးမိမကြီးကမိန်ပေးလိုက်တယ်။ဘာကလေးကိုသူတို့ကခေါ်သွားမလို့လေလား။သူတို့ကဘယ်သူတွေမှလိုက်ရမှာလဲ။ကြည်စမ်းဖြူဖြူပူပူမိမတယောက်က
ကလန်ထိုးတာရယ်ဝလုံးကိုဆွဲဖြုတ်နေပြီမလိုက်ဘူးမလိုက်ဘူးကလေးမလိုက်ချင်ဘူးဂျိုင်းကလည်းမြောက်ပြီးကလေးခန္ဓာကိုပွင့်ချလိုက်တဲ့မိမတော့လန့်သွားရဲ့ကလေးကသူ့ကိုထုရိုက်ရဲ့ကလေးကိုမိမကြီးကခတ်တင်းချုပ်ကင်ပြီးအပြင်ကိုခေါ်သွားတယ်ကလေးမယုံနိုင်တော့ပါဘူးသူတို့ခေါ်ရအောင်လိုက်ရတော့မယ်ကလေးကိုဘယ်ခေါ်သွားကြမှာလဲဒီမိမကြီးတွေကအဖေပြောဝေးတဲ့ဆုံးမကြီးတွေလားအဖေကလေးကိုကယ်ပါအောင်အဖေဖေးဖေးဘလာတော့ကလို့ပါပဲမိမကြီးတွေကစကားပြောပြောနဲ့တဲကလေးစီကနေထွက်ခွာလာကြတယ်မိမတယောက်ရဲ့ရင်ဝင်ထဲမှာတော့မောဟိုက်တုန်လိုက်နေတဲ့ကလေးငယ်တယောက်ကြည်စမ်းဟဲတနာစရာလေးပါဒါကြောင့်သူ့အဖေကသူမသိရင်ကလေးကိုငွေစားဖို့ပြောသွားတာပေါ့မိမကြီးတယောက်ကပြောတယ်နောက်တယောက်ကလည်းအေးလေငါတို့ရွာထဲမှာနေလဲတခိုးပူနေတာကြာပြီမင်းညကမှတခိုးတခိုးဆိုလို့ကြုတ်တာကြည့်တော့ရွာသားတွေဝိုင်းစော်ထားတာသူ့ပြေခင်ဗျာအသက်မြွမြွပဲရှိတော့တယ်တကယ်ဆိုရင်အိမ်ရှင်ကမလို့ဘူးအေးကြောင်ဝန်တန်ချားလို့ထကြည့်လိုက်တော့တခိုးကကြောင်ဝန်ပွေထားတဲ့ဒီတခိုးနဲ့ကြံကြံဖန်ဖန်ကြောင်ကိုပါခိုးရတယ်လို့ရွာလေးစီကိုသွားတဲ့လမ်းမပေါ်မှာကလေးငယ်တယောက်ရဲ့ရှိုက်တန်တဲ့မိန်းမကြီးတွေရဲ့အော်ကြီးဟဲ့တဲ့တကားပြောတဲ့တွေဟာရော်ထွေးထွက်ပေါ်လာနေတယ်ခုချိန်မှာကလေးစင်ကရင်ခုန်တန်တွေကိုနားထောင်ကြည့်ရင်တော့ကြောင်လေးကြောင်လေးလို့ပဲအော်မြင်နေမလားအဖေအဖေလိုပဲခြေခွဲစွာထွက်ပေါ်နေမလားခင်ဗျားတို့မတိကျင်းကြပါတော့နဲ့လေဟန်တင်မဂဇင်းအမှတ်56ဖေဖော်ဝါရီ1995